ကိုရိုနာဗိုင်းရပ်စ်ပိုကူးစက်မှုအချက်အချာဖြစ်နေတဲ့ရှေ့လေပိုင်းကအီရန်နိုင်ငံမှာတော့ဈေးဝယ်စင်တာကြီးတစ်ခုကိုကိုဗစ် -19 အရေးပေါ်လူနာကူးသပေးတဲ့နေရာဖြစ်ပြောင်းလဲထားပါတယ်။တဟေရန်မြို့တော်အနောက်ပိုင်းကကမ္ဘာအကြီးဆုံးအီရန်မောဈေးဝယ်စင်တာကြီးဟာဆိုရင်အခုခါမှာတော့လူနာတွေအတွက်အသက်ရှူကူးတဲ့ဆက်တွေဆေးရုံကိရိယာတွေအပြည့်ရှိပြီးတော့ဆေးရုံကိရိယာတွေနဲ့ပြည့်နေနေပါတယ်။ပြည်စုံကိုတော့နန်းလောင်ကပြပြပါမယ်ရှင်။ကိုရိုနာဗိုင်းရပ်စ်ကရောဂါတိုက်ဖျက်ရေးအတွက်အီရန်ကိုအမေရိကန်ကအကူအညီပေးမဲ့ကလန်ချက်ဟာအထိတ်ပဲမရှိသလိုအီရန်အနေနဲ့လိုလဲမလိုဘူးလို့အီရန်ကျန်းမာရေးဒူဝန်ကြီးအီရတ်ဟာရီချီကသတင်းမီဒီယာတွေကိုပြောပါတယ်။မော်ဘယ်ခေါ်မှခေါ်ရအောင်ဒီကရောဂါတိုက်ဖျက်ရေးအတွက်အမေရိကန်ရဲ့အကူအညီမလိုပါဘူး။ကျွန်တော်တို့ရဲ့ဘဏ်လုပ်ငန်းတွေကျွန်တော်တို့ရဲ့အဖွဲ့အစည်းတွေအပေါ်မတရားတန်ခတ်ပိတ်ဆို့ထားတာတွေကိုဖြေလျှော့ပေးပြီးတော့နိုင်ငံတကာနဲ့ကုန်သွယ်ရေးလုပ်ငန်းတွေဟန့်တားထားတာတွေကိုရပ်ပစ်မယ်ဆိုရင်တော့ဒီကရောဂါကိုကိုယ်နီကိုယ်ဟန်နဲ့ဖြေရှင်းနိုင်ပါတယ်။အမေရိကန်ကအတိတ်ပဲမရှိတဲ့အကူအညီဆိုတာမျိုးတွေမလို့အပါဘူးလို့သူကပြောဆိုသွားတာပါ။အေပရလပထမပတ်မှာတင်အီရန်နိုင်ငံရဲ့ COVID-19 လူနာက6000ဝန်းကျင်ရှိနေပြီးတော့တိတ်ဆုံးလူက4000ထက်မနည်းရှိပါတယ်။အေပရလ၄ရက်နေ့တရက်ထဲမှာတင် COVID-19 ကြောင့်တိတ်ဆုံးသူ158ဦးထိရှိခဲ့တယ်လို့အီရန်ကျန်းမာရေးဝန်ကြီးဌာနပြောခွင့်ရသူခီယာနိုရှ်ဂျနပါကပြောပါတယ်။လူနာ4103ဦးကတော့စိုးရိမ်ရတဲ့အခြေအနေမှာရှိတယ်လို့လည်းသူကနိုင်ငံပိုင်ရုပ်မြင်သံကြားကနေပြောကြားခဲ့တာပါ။اگر دولت حاکمه امریکن ကအကူအညီပေးခြင်းနဲ့ဆိုရင်တော့အီရန်နိုင်ငံနဲ့သူ့ပြည်သူပြည်သားတွေအပေါ်ချမှတ်ထားတဲ့ပြင်းထန်တဲ့စီးပွားရေးတန်ခါပိတ်ဆို့မှုတွေဖယ်ရှားပေးဖို့လိုတယ်လို့လည်းပြောခွင့်ရသူဂျနဘာကပြောဆိုသွားတာပါလူအခွင့်အရေးလေးလာဆောင်ကြီးအဖွဲ့ HRW ကလည်းကာယောဂါဗီဒန်ကိုအကြီးကျယ်ရင်ဆိုင်နေရတဲ့အီရန်ကိုယောဂါတိုက်ဖျက်ရေးထိထိရောက်ဆောင်ရနိုင်ဖို့အမေရိကန်ရဲ့ပိတ်ဆို့တန်ခါမှုတွေချက်ချင်းဖြေလျှော့ပေးဖို့ဧပြီလ6ရက်နေ့မှာတိုက်တွန်းခဲ့တာပါဒီအရေးယူတန်ခါပိတ်ဆို့မှုကြောင့်အီရန်အနေနဲ့ယောဂါတိုက်ဖျက်ရေးထင်သလောက်အရာမရောဖြစ်နေတယ်လို့လည်းပြောပါတယ်။မရှာရိုက်တိဖြစ်နိုင်မှတ်ခင်မစဲအီရန်နိုင်ငံရဲ့အခြေအနေတွေကဥရောပဒါမှမဟုတ်ကနေဒါနိုင်ငံတွေလိုသူတို့ပြောနေတယ်လို့မျိုးဆက်မှုအင်အားကြီးထိတ်တန့်ခုနှစ်နိုင်ငံတွေလိုမျိုးလည်းမဟုတ်ပါဘူး။ကိုရိုနာဗိုင်းရပ်စ်ကူးစက်ခံထားတဲ့အသက်80ကျော်တက်ကြီးရွယ်အိုတွေတွေ့တော့နှလုံးအယောဂါခံရှိထားတဲ့လူနာတွေကိုအရေးပေါ်စီးရင်တွေမှာအသေးအတန်ကုပေးနေရတာမျိုးလည်းမဟုတ်ပါဘူး။အီရန်နိုင်ငံကတက်ကြီးရွယ်အိုတွေကတော့အရေးပေါ်စီးရင်တွေမှာကုသမှုခံရပြီးပြန်ပြီးတော့နေထိုင်ကောင်းသောကြတာပါလို့ကျမ်းမာရေးဒူဝန်ကြီးအီရတ်ကပြောဆိုသွားတာဖြစ်ပါတယ်။အရှိအလေပိုင်းမှာကာယောဂါအဆိုးဆုံးရင်ဆိုင်နေရတဲ့အီရန်ကလည်းယောဂါထိန်းချုပ်ရေးအတွက်အစွမ်းကုန်လှုပ်ဆောင်နေတာပါ။ Tunis seems like a champion. ဒီကအယောင်ပြကန်တွေကိုဆေးခန့်အဖြစ်တပတ်အတွင်းဖန်တီးနိုင်ခဲ့ပါတယ်။ဒါကအပေါင်းလက္ခဏာဆောင်တဲ့ခြေလှမ်းတစ်ရပ်ပါ။စပိန်နဲ့အမေရိကန်အပါအဝင်တခြားနိုင်ငံတွေအတွက်လည်းစံပြဖြစ်ခဲ့ပါတယ်လို့ဈေးဝယ်ဆန္ဒပိုင်ရှင်အာလီအာဆာဒီကပြောဆိုသွားတာဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကိုထိန်းချုပ်တဲ့အနေနဲ့အကျဉ်းသား8000ခွဲကိုဒီလအစောပိုင်းမှာယာယီလွှတ်ပေးခဲ့ပြီးတော့နောက်ထပ်10000ခွဲကိုလည်းချက်ပြီးလွှတ်ပေးမယ်လို့အီရန်တရားရေးဌာနကသတင်းရင်းနှီးမှာကြေညာထားပါတယ်။